mass and weight ပါခေါ်တယ်ဒီမှာလိုတိုင်းပါတာပြင်မယ်ဆိုရင်တော့mass ကအတွက် true weight ကအလေးချိန်ပေါ့ရှင်းနေဒါပေမဲ့စက်ငူပါနဲ့ကျွန်တော် short အောင်လုပ်ပေးပါမယ်တကယ်ချင်း weight ကဘယ်လောက်လဲ50 60 90ပါထားတော့80 kg ပဲထားအဲဒီတကယ်ချင်း weight 80 kg ကတကယ်ချင်း weight အဆင့်ပေါ့အဲ့ဒါက mass ပါတကယ်လို့အဲ့ဒါကတကယ် weight တာပြင်မယ်ဆိုရင်တကယ်ချင်းလောက်ပေါ်ရောက်သွားရင်တကယ်ချင်း weight ကဒီ10 kg လောက်ရောတော့ဖြစ်ပါတယ်ဒါပေမဲ့အဲ့ဒါက mass ဆိုတော့တကယ်လောက်ပေါ်ပဲတော့ညငါချိုးပဲတော့transfer မရှိတဲ့နေရာပဲတော့တကယ်ချင်းကဒီ7 kg ကတော့မရော7 kg ပဲဖြစ်နေအောင်ရှုပ်တော့ဒီမှာပြန်ရှင်းရအောင်တကယ်ချင်း weight က80 kg ရောဒီနေရာမှာ weight ကတိတ်ရနီးရဆိုရင် mass ကိုပြောရတော့နေ့စဉ်ဘဝမှာ weight လိုပဲတုံးနေတဲ့အတွက်weight လိုပဲတည်ထားခြင်းဖြစ်ပါပဲ mass ရဲ့ unit ကကျတော့ဒီ kilogram တို့ gram တို့နဲ့လာပါတယ် mass ကိုတကယ်ချင်းရဲ့ခန္ဓာကိုယ်တွင်းကဒီ molecule တွေအတန်တွေ cell တွေရဲ့ပမာဏလို့တွေးလို့ရပါတယ်ဒီ weight ကကျတော့ကမ္ဘာမြေကြီးကတကယ်ချင်းပေါ့ဒီတက်ရောက်တဲ့ဆွဲအားကို weight လို့ခေါ်ပါတယ် weight unit ကတော့ newton ဖြစ်ပါတယ်အဲ့ဒီ weight ကိုလို့ကျင်ရင် mass နဲ့ဒီကမ္ဘာမြေကြီးရဲ့ဆွဲအားပြပေါ်လာတဲ့ acceleration ကိုရောက်ရအောင်တကယ်ချင်း weight ကိုတွက်မယ်ဆိုရင်တကယ်ချင်း mass 70 kg ကိုကမ္ဘာမြေကြီးရဲ့ဆွဲအားကြောင့်ပြပေါ်လာတဲ့ acceleration in 9.8 meter per second နဲ့ရောက်လာမယ်ဆိုရင်686 newton ရောက်တယ်အဲ့ဒီ686 newton ကတကယ် weight 6ပါတယ်ပြန်ခြုံပြောရဆိုရင်ဒီ mass ကဒီတစ်ခုထဲမှာရှိတဲ့ molecule တွေအတန်တွေရဲ့ပမာဏလို့တွေးလို့ရတယ် mass ကဘယ်နေရာရောက်ပြောင်းလဲမှုမရှိဘူးဒါပေမဲ့တကယ်ချင်းဂျင်းပါတော့ရော weight တွေပါချနိုင်တော့ပြောင်းလဲတော့မှာပေါ့ weight ကကျတော့ဒီကမ္ဘာမြေကြီးကတင်ကိုတက်ရောက်တဲ့ဆွဲအားဖြစ်တယ်ပြီးတော့အဲ့ဒါကဒီနေရာအလိုက်ဒီအဲ့ဒီပစ္စည်းရဲ့ mass ပေါ်မူတည်ရောပြောင်းလဲမှုရှိတယ်ဒီလောက်ဆိုရင်နည်းနည်းတော့ရှင်းတော့မှခင်ဗျာမရှင်းနိုင်ရင် comment မှာရေးလို့ရတယ် see you in next video ဟုတ်ခဏလေး subscribe လုပ်ပြီးတော့